ရာဘာပင်စိုက်ပျိုးထုတ်လုပ်တဲ့လုပ်ငန်းကိုတနင်္သာရီတိုင်းထဲမှာအဓိကလုပ်ကိုင်နေကြတာပါ။တနင်္သာရီတိုင်းထဲကမြို့နယ်တွေမှာဧပြီလ17ရက်နေ့ကနေစပြီးညမထွက်ရအမိတ်ကိုထုတ်ပြန်လိုက်တာကြောင့်ညပိုင်းမှာသာလုပ်ကိုင်ရတဲ့ရာဘာအစည်းချစ်လုပ်သားတွေခက်ခဲဖြစ်ပေါ်နေပါတယ်။ကျွန်တော်ရထားမှာခန်းစားနေရတာဒီဥပဒေတစ်ခုကိုထုတ်ပြန်ထားတဲ့ဟာကိုကျွန်တော်တို့ကအလိုလိုနေရင်းနဲ့ရည်ရွယ်ချက်မရှိပါဘဲနဲ့ဟိုတော့ချိုးဖောင်းနေရတယ်တကယ်လို့အဲ့ဒီဥပဒေကိုမချိုးဖောင်းဘဲနဲ့ဥပဒေကိုလေစာလိုက်နိုင်မယ်ဆိုပြန်တော့လေဒီဖက်ကလှုပ်သမားတွေခြံတွေရဲ့ဒီနေတူတူကစောင်းဝန်းနေရင်မှတခါတော့ရောက်ထိခိုက်နိုင်တယ်အဲကြောင့်မို့အဲ့ဒါလေးကိုတော့ကျွန်တော်တို့ကဒီတက်ဆိုင်ရာမြို့နယ်ခရိုင်အစိုးရတွေနဲ့ဟိုပြန်ပြီးတော့ညှိနှိုင်းဖို့တော့ကျွန်တော်တို့အသင်းတွေကဆွေးနွေးနေတာတော့ရှိတယ်အဲ့ဒါတော့အတိတကျတော့ဟိုကမထွက်သေးဘူးဗောလေဆုပ်ပြချက်တခုမထွက်သေးဘူးဟုတ်ကဲ့တိုင်းဒေသကြီးအစိုးရအနေနဲ့အခြေခံလူဒန်းစားတွေစာဝတ်နေရေးအဆင်ပြေစေမဲ့နည်းလမ်းတွေကိုစဉ်းစားပြီးဆောင်ရွက်သွားမှာဖြစ်တယ်လို့လည်းတိုင်းအစိုးရဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူကပြောပါဗျ။လက်ထောက်ချက်လေးရတော့ကျွန်တော်တို့ဒီ case ကကျွန်တော်တို့စီလဲဟိုဟာတော့မရှိလားပြီးဘူးပေါ့နော်။ case ကလည်းအခြေချရတော့ကျွန်တော်တို့စဉ်းစားမယ်အတိုက်အခံတွေတော့ရှိတယ်ပေါ့။ဒါပေမဲ့လည်းအခြေခံလူဒန်းစားတွေရဲ့အတွက်အတတ်နိုင်ဆုံးအဖြစ်ပြနိုင်တဲ့နည်းလမ်းတွေကိုကျွန်တော်တို့တိုင်းဒေသကြီးအစိုးရကဟိုဟာဒီစင်ကားပြီးတော့ဆောင်ရွက်တော့မှာပါဆောင်ရွက်တော့ဘူးလေရှိမှာပါဒါကြောင့်ရာဘာအစစ်ချစ်လုပ်သားတွေညပိုင်းအချိန်မှာတရားဝင်လုပ်ငန်းခွင်သွားရောက်ဖို့အတွက်အတိမတ်ပြုကြပြားတွေပြုလုပ်ခွင့်ရရှိအောင်လို့လည်းတာဝန်ရှိသူတွေကိုဆွေးနွေးသွားမယ်လို့ဆိုပါတယ်ဟိုတတ်မှတ်ထားတဲ့အခြေပေါ်ဆန္ဒရည်နဲ့၄နာရီအတွင်းမှာသွားနေတယ်သွားနေတယ်ဆိုတာကျွန်တော်တို့ဒီအမြသူငါတိတ်ဆိုင်တဲ့လမ်းလေးပေါ်မှာသွားနေတဲ့အချိန်မှာတာဝန်ရှိသူတူကအဒါညမထွက်ရအချိန်မှာတတ်မှတ်ထားတဲ့အချိန်မှာထွက်တယ်ဆိုပြီးတော့အဲ့ဒီမှာသူကအဲ့ဒီကလေးမျိုးခွဲပြချက်လူမျိုးထုတ်ပြနိုင်လို့ရှိရဒီပြဿနာအလိုလိုပြေလည်သွားမယ်ကျွန်တော်တို့အဲ့လိုလှုပ်လိုက်လို့ရှိရတော့အဲ့လိုရှေ့ပြသွားမယ်လို့ကျွန်တော်တို့ထည့်တယ်ဗောနော်အဲ့လိုလဲတိုက်ပင်မယ်လို့ဆွေးနွေးမယ်လို့ဟိုဟာဒီတက်ဆိုင်ရာအာနာပိုင်အဖွဲ့စည်းလေးနဲ့ဆွေးနွေးမယ်လို့ကျွန်တော်စေစားထားတာရှိပါတနင်္သာရီတိုင်းတဲ့ကခရိုင်၃ခုမှာတော့မြိတ်ခရိုင်တွင်မှာရာဘာစိုက်ပျိုးထုတ်လုပ်မှုအများဆုံးဖြစ်ပြီးစိုက်ပျိုးဧက13,000ကျော်နဲ့ရာဘာအစစ်ချစ်လုပ်ငန်းလုပ်ကိုင်သူလုပ်သား3,000ခွဲဝန်းကျင်ရှိပါတယ်အခုလိုဒေသန္တရအမိတ်ထုတ်ပြန်ပြီးတဲ့နောက်မြိတ်မြို့နယ်အတွင်းမှာညအချိန်မတော်ထွက်ရှိသူ14ဦးကိုအရေးယူဆောင်ရွက်ထားတယ်လို့တာဝန်ရှိသူတွေကပြောပါတယ်ကျွန်တော်အောင်ကျော်သတင်းပေးပို့ထားတာပါ